အားလုံးပဲမင်္ဂလာပါဒီကနေ့မှာပြန်လည်ပြီးတော့ကျွန်တော်ကျမတို့ရဲ့တယောက်ချင်းစီရဲ့အသက်တာကိုပြန်လည်ပြီးတော့ရေတွက်ပြီးတော့ဖျားရဲ့ကောင်းတဲ့အကြောင်းကိုရေတွက်မယ်အချိန်ဖြစ်ပါတယ်ဖျားကိုချီးမွမ်းကိုးကွယ်ခြင်းမသွားခင်မှာနှုတ်ကပတ်တော်တစ်ပိုက်ဖတ်ကြားခြင်းပါတယ်118ခုမြောက်သောဆာလံအပိုင်းနဲ့တင်ပါလေထာဝရဘုရားသည်ကောင်းမြတ်တော်မူ၍ပြုနာတော်ဆင်းရဲတည်သောကြောင့်ကိုကျေးဇူးတော်ကိုချီးမွမ်းကြလော့ပြုနာတော်ဆင်းရဲတည်သည်ဟုဣသရေလမျိုးခံစေပြုနာတော်ဆင်းရဲတည်သည်ဟုအာရုံမျိုးခံစေပြုနာတော်ဆင်းရဲတည်သည်ဟုထာဝရဘုရားကိုကြောင်းနေသူတို့သည်ဝန်ခံကြစေအာမင်ကျမတို့တွေနှုတ်ကနေဝန်ခံသွားတဲ့အတိုင်းပဲကျမဖျားရဲ့ကောင်းမြတ်ခြင်းကိုဝန်ခံခြင်းပါတယ်အနောက်ကနေပြီးတော့ကျမဝန်ခံနေတဲ့ဟေရာကိုအာမင်လိုက်ထူလို့ရပါတယ်ဖျားခင်ကြီးကျမတို့ရဲ့မိသားစုပေါ်မှာကောင်းမြတ်ပါတယ်အာမင်ဖျားခင်ကြီးကျမတို့ရဲ့အသက်တာထဲမှာကောင်းမြတ်ပါတယ်အာမင်ဖျားခင်ကြီးကျမတို့ရဲ့မြန်မာနိုင်ငံကြီးပေါ်မှာကောင်းမြတ်ပါတယ်အာမင်ကျမတို့တယောက်ချင်းစီတိုင်းနှုတ်ကနေဝန်ခံသွားတဲ့အတိုင်းပဲဖျားခင်ကောင်းကြီးပေးမှာဖြစ်ပါတယ်ဆက်လက်ပြီးတော့နှုတ်ကနေဝန်ခံသွားလို့လည်းချီးမွမ်းခြင်းနဲ့ထပ်မံလေးဝန်ခံကြရအောင်အားလုံးသူတို့ကချီးမွမ်းဖို့ရအတွက်ကျေးဇူးတော်ခပ်သားရှမ်းလက်ရှိပါသည်ဆိုတဲ့အချင်းလေးနဲ့ဒီမှာအောင်ဆုံးသူတို့ကချီးမွမ်းကြပါစို့ကျမတို့ဒီနေ့လည်းကောင်းမြတ်ပါတယ်လာမယ့်နေ့ရက်တိုင်းမှာလည်းကောင်းမြတ်အောင်မယ်ဆိုတဲ့ဖျားခင်ရဲ့ဂုဏ်ကျေးဇူးတော်ကိုအမြဲတမ်းချီးမွမ်းတဲ့ဒီစင်းတဲ့ဒီမှာအောင်ဆုံးသူတို့ကချီးမွမ်းကြပါတယ်ဆက်လက်ဒီကချီးမွမ်းကြပါတယ်ကျမတို့အသက်တာမှာရှိရချက်တွေပန်းနိုင်တွေမျိုးရှိပါတယ်ကိုချမှတ်ထားတဲ့ရှိရချက်ဘာလို့မယ်ဆိုတာကိုကချမှတ်ထားတော့လည်းပဲတစ်ခါလေကြားလို့ရှိရင်လူကြံစီရဲ့အတိုင်းမဖြစ်ပါဘူးဖျားခင်ရဲ့ကြံစီကဒီမျိုးရှိရဆိုတော့ကျမတို့နားလည်ဖို့လိုပါ
ပါတယ်ဒါကြောင့်ကျမတို့တက်တာရှင်တဲ့အခါမှာမျိုးပြောင်းလဲနေပါတယ်ဒါကိုကျမတို့စိတ်မနာနေမှာဖျားခင်တာလေးတက်နိုင်လဲဆိုတာကိုဝန်ခံချက်ကိုယ့်ရဲ့အနာဂတ်တက်တာကိုဖျားခင်တော့အနိုင်နဲ့ဒီနေ့ဆက်လို့ရှိနေတာပါချင်းမဖွင့်တဲ့အရာရာဆိုတဲ့ချင်းလေးနဲ့ဆက်လက်ချင်းမချင်ပါတယ်အရာရာဟာကိုရရှင်ကအစပြုတာဖြစ်ပါတယ်အရာရာကိုရပဲဖန်ဆင်းပေးတာဖြစ်တယ်ဆိုတော့ဒီချင်းလေးနဲ့စိတ်လုံးပါလက်ဒီကချင်းမကြပါစို့
ရင်များအားလုံးများရှိပါတယ်ဒါပေမဲ့ကိုရရှင်တပါးတိလာလေးဖြည့်ရှင်းပေးနေတာဖြစ်ပါတယ်ဖတ်ပြတမျိုးပေါ်မှာကောင်းမြတ်ပါတယ်တာတို့မိသားစုမှာတာတို့အသက်တာထဲမှာမြာပြီးကြီးမှာကောင်းမြတ်ပါတယ်ဖတ်ပြခဲ့ဆက်လက်တာတို့ရှစ်ဆက်လာမဲ့အနာကအသက်တာမှာလည်းဖျားခင်နေတာ၍လမ်းပြပေးဦးမယ်ကောင်းကြီးပေးဦးမယ်ဆိုတာတာတို့နောက်ကနေဝန်ခံနေဒီနေ့ကြားမယ်နှုတ်ကပတ်တော်အားဖြင့်လည်းဖျားခင်တာရဲ့စကားပြောတော့မှာဇာနာသူတယောက်စီရဲ့အသက်တာထဲမှာတိဆောက်ဆရာမဖြစ်စေပါမိကြောင်းဘာလို့တော့နာမတော်မီပြည့်ရည်လေးနဲ့ဆိုပြီးစတောင်းစကဲအနမဖတ်ထားရမြတ်စွာဘုရားဖျားခင်အာမင်မင်္ဂလာရှိသောညချမ်းချိန်ခါဖြစ်ပါစေဖျားသခင်ရဲ့ကျေးဇူးတော်ကိုချီးမွမ်းပါရယ်ပြီးတော့ကိုချမ်းသာပေးပါမြန်မာ Prayer Committee ရဲ့အောက်တိုဘာလ2ရက်နေ့ညစုပေါင်းစုတောင်းခြင်း၌နောက်ဝတ်တော်ဝိငှဝင်ပေးတဲ့ဖျားသခင်နာမပုံချီး၍မင်္ဂလာရှိပါစေကျေးဇူးခွန်အားယူတော်သူများသင်တို့အားလုံးကိုဖျားသခင်သာ၍ကောင်းချီးပေးပါစေဆုတောင်းကြပါစို့အရှင်ဘုရားကျေးဇူးတင်ပါတယ်ဒီကနေ့ညကျွန်တော်တို့တဖန်ပြန်လည်တွေ့ဆုံရလို့ချီးမွမ်းနေကြားရမယ့်တရားစကားတွေဒီဆောက်ဆရာဖြစ်စေပါချီးမွမ်းခြင်းကိုယ်ွယ်ခြင်းခံထိုက်တော်ဘုရားသည်ခက်ခဲထဲမှာချီးမွမ်းခြင်းပေါ်မှာဒုက္ခအခက်ခဲယောဂါတွေကလွတ်မြောက်ခြင်းနဲ့ကောင်းကြီးအားလုံးပေါ်သက်ရောက်စေပါသခင်ယေရှုခရစ်တော်နာမအားဖြင့်ဆုတောင်းဆက်ကပ်လျက်ဝေငှပါတယ်ဗျာအာမင်ဘုရားခင်ရဲ့ကျေးဇူးတော်ကိုချီးမွမ်းပါတယ်ကျွန်တော်တို့ကျမ်းစာလေးမှာဒီနေ့ညအကြောင်းအရာကောင်းစဉ်တစ်ခုကိုလေ့လာမှာဖြစ်တယ်အဲ့ဒါလေးမသွားခင်ရှေ့ဦးစွာလူနှစ်ယောက်အကြောင်းကိုအရင်ပြောချင်ပါတယ်အဲ့ဒါကတော့ဗာလဲဆိုတော့ကျမ်းစာထဲမှာလောတာဆိုတဲ့ပုဂ္ဂိုလ်ကသူကဖျားစကားနားမထောင်တဲ့အခါမှာသူ့စကားကိုသူ့မိသားစုသူ့တမတ်တွေသူ့ဇနီးတွေသူ့သမီးတွေနားမထောင်ဘာကြောင့်လဲဆိုတော့သူကဖျားစကားနားမထောင်တော့သူ့စကားကိုလည်းဘူးမှနားမထောင်တောင်ကျမ်းမှာဘယ်လိုရေးထားလဲဆိုတော့လောတာစကားကိုတဲ့သူ့တမတ်တွေကကြည်စားတယ်လို့ထင်တယ်ပြောချင်တာလောတာစကားမပေါ့ဘူးသူဘာပြောပြောနားမထောင်ဘာကြောင့်လဲသူကိုယ်တိုင်ဖျားစကားနားမထောင်ဘူးဒါပေမဲ့ကျမ်းစာထဲမှာဒီနေမန်ဆိုတဲ့ရှုရိပီကယာရုကြီးမားတဲ့ပုဂ္ဂိုလ်တယောက်ရဲ့အိမ်ကိုရောက်သွားတဲ့ဂျွန်မလေးအဲ့ဒီဂျွန်မလေးရဲ့စကားကိုအဲ့နေမန်ဆိုတဲ့ပုဂ္ဂိုလ်ကြီးကနားထောင်တာဘာကြောင့်လဲဆိုတော့အဲ့ဂျွန်မလေးကဂုံဒရက်တွေတော့မရှိပေမဲ့သူကဘုရားစကားနားထောင်တော့သူ့စကားကိုအဲ့ဒီသူ့သခင်ကပြန်နားထောင်တာအဲ့တော့ဒီနေ့ချက်တော်ညီကိုမောင်မအားပေးကြပါတယ်သင်ကဘုရားစကားကိုဉာဏ်နားထောင်ရင်သင်ပြောတဲ့စကားကိုသူဘာနားထောင်တာပဲသင်ပြောတဲ့စကားကိုဘုရားကလည်းအကောင့်တွေပေါ်ပြီးမယ်ဆိုတာတွေ့ရတယ်။ဒါဒီနေ့ကျမ်းစာထဲမှာသခင်ယေရှုခရစ်တော်ကခမည်းတော်ဘုရားရဲ့စကားကိုနားထောင်ပြီးလောကသားကိုအပြစ်မှကယ်ဖို့လာခဲ့တာဖြစ်တယ်။ဒါကြောင့်သခင်ယေရှုခရစ်တော်ရဲ့ကားတိုင်းမှာချိုးဖဲ့ခြင်းအသွေးသွန်းခြင်းအသက်ဆုံးခြင်းကကျွန်တော်တို့ဘာဖြစ်လဲအပြစ်မှလွတ်မြောက်ခြင်းခံစားရအဲ့တော့နားလည်အောင်ပြောရင်သခင်ယေရှုခရစ်တော်ရဲ့ချိုးဖဲ့ခြင်းသည်ကျွန်တော်တို့ကဝမ်းမြောက်ခြင်းဖြစ်စေတယ်ဒါကြောင့်ဒီနေ့ညကျွန်တော်စင်ကြယ်စရာကသခင်ယေရှုကကျွန်တော်ချစ်တဲ့စိတ်နဲ့အသွေးကိုသွန်းအသက်ကိုပေးပြီးချိုးဖဲ့သွားတဲ့အရှင်ဖြစ်တယ်ဘာကြောင့်ခမည်းတော်စကားကိုနားထောင်ပြီးလာခဲ့အဲ့ဒီချိုးဖဲ့ပြီးအသက်ဆုံးခဲ့တဲ့အရှင်ရဲ့စကားကိုကျွန်တော်ပြန်နားထောင်အောင်မှာဖြစ်တယ်။ဒါကြောင့်ဒီနေ့ညဝေငှကျင်တာချိုးဖဲ့ခြင်း၄မျိုးလူဆိုတဲ့မျိုးကချိုးဖဲ့တာမကြိုက်ဘူး။ဖုန်းကလေးပဲ့သွားရင်တော့မကြိုက်ဘူး။ TV ပဲ့သွားရင်မကြိုက်ဘူး။ဖန်ကွက်ပဲ့သွားရင်မကြိုက်ဘူး။ကားပုံးပဲ့သွားရင်မကြိုက်ဘူး။အသားပဲ့သွားရင်ပို့မကြိုက်ဘူး။ဒါပေမဲ့သခင်ယေရှုခရစ်တော်ကကျွန်တော်တို့ကိုချိုးဖဲ့ပြီးတော့ကျွန်တော်တို့အသက်ဆုံးပြီးချစ်ခဲ့တဲ့ဖခင်ဖြစ်တယ်။ဘာကြောင့်လဲဆိုတော့နတ်ဖန်တနင်္ဂနွေနေ့အောက်တိုဘာလ3ရက်နေ့ဒီကမ္ဘာပွဲတော်နေ့ဖြစ်တယ်။ဒါကြောင့်နတ်ဖန်မှာပွဲတော်မင်္ဂလာကိုဝန်စားဖို့ပြင်ဆင်နေတော်သူများဒီကနေ့ညတကယ်ရွှေရဲ့ချိုးဖဲ့ခြင်းဟာကျွန်တော်တို့ဝမ်းမြောက်ခြင်းနဲ့လွတ်မြောက်ခြင်းကိုပါရရှိစေတယ်။ဒါကြောင့်ဒီကနေ့သက်သက်တာမှာတကယ်ချိုးဖဲ့ခြင်းခံရရင်လည်းစိတ်တမချနဲ့ဒီချိုးဖဲ့ခြင်းရဲ့နောက်ွယ်မှာဖခင်ရဲ့အကြံစီရှိတယ်ဆိုတာနားလည်ဖို့ဒီနေ့ညဒီချိုးဖဲ့ခြင်း၄မျိုးကိုကျွန်တော်တို့ဆင်ခြင်ခွာယူမှာဖြစ်တယ်အဓိကကျတော့လူကာခန်းကြီး24အငယ်30ဖြစ်ပါတယ်ကျွန်တော်တို့ကဖတ်ကြည့်ရအောင်ဇပွဲ၌သူတို့နဲ့တူလျောင်းတော်မူစဉ်တွင်မုတ်ကိုယူ၍ကျေးဇူးတော်ကိုချီးမွမ်းပြီးမှမုတ်ကိုဖဲ့၍သူတို့အားပေးတော်မူသည်တွင်အရှင်ရှုခရစ်တော်ကတပည့်တော်နဲ့နောက်ဆုံးညစာစားတဲ့အခါမှာမုတ်ကိုဖဲ့ပြီးကျေးဇူးတော်ကိုချီးမွမ်းပြီးတဲ့အခါမှာမုတ်ကိုဖဲ့ပြီးတပည့်တော်တွေကိုပေးသလို
ကားတိုင်းမှာကျွန်တော်တို့ချိုးဖဲ့ခဲ့အဲ့ဒီသခင်ရှုခရစ်တော်ချိုးဖဲ့ခဲ့တယ်လို့ကျွန်တော်တို့သက်တာမှာချိုးဖဲ့ခြင်းတွေရှိရင်လေအဲ့ဒီချိုးဖဲ့ခြင်းရဲ့နောက်ွယ်မှာဝမ်းမြောက်ခြင်းနဲ့ကောင်းကြီးလွတ်မြောက်ခြင်းရှိတယ်ဆိုတွေ့ရတယ်ဒါကြောင့်ဒီနေ့ချိုးဖဲ့ခြင်းခံရတိုင်းစိတ်တကြဖို့မဟုတ်ဘူးသင်စင်းလုံးချောဖို့ချိုးဖဲ့ခံရတဲ့ခါလေးရှိတယ်ဒါကြောင့်သခင်ရှုခရစ်တော်ကသူ့ရဲ့ချိုးဖဲ့ခြင်းဟာကျွန်တော်တို့ကကောင်းငင်မှာကောင်းစားဖို့ဝမ်းမြောက်ဖို့သူ့ရဲ့ချိုးဖဲ့ခြင်းကလောကကြီးမှာသူလက်ခံရတာဖြစ်တယ်ဒါကြောင့်ဒီနေ့လူသားကိုချစ်တဲ့ဖခင်သားတော်ဒီသခင်ယေရှုခရစ်တော်ဖြစ်တယ်နောက်ဒီကျမ်းစာထဲမှာချိုးဖဲ့ခြင်း၄မျိုးမှာဟုတ်တယ်သခင်ယေရှုခရစ်တော်ချိုးဖဲ့သူကျမ်းစာမှာဘာတွေချိုးဖဲ့ခြင်းတွေရှိလဲကဲနံပါတ်1ကပေရနောင်မြို့အိမ်၌ချိုးဖဲ့ခြင်းအဲ့တော့ကပေရနောင်မြို့၌အိမ်ဖဲ့တာအဲ့ဒီအိမ်ကိုဖဲ့တယ်အဲ့ချိုးဖဲ့ခြင်းလုပ်တဲ့အခါအဲ့အိမ်မှာဘာဖြစ်လဲကဲဒီညကျွန်တော်လေ့လာမှာဖြစ်တယ်မာကုခန်းကြီးနဲ့ငယ်305ထိဖိုင်အဲ့ဇလန်တွေ့ရမယ်ကပေနောင်မြို့မှာကဲအခုကျွန်တော်ခဏလေးဖတ်ကြည့်မယ်ထိုအခါလက်ချေသေးသောသူတယောက်ကိုလူ၄ယောက်တို့သည်ထိုင်း၍အထံတော်သို့ဆောင်ခဲ့ကြ၏လူစုဝေးလျက်ရှိသောကြောင့်ကိုရောရင်းတို့မချင်းကပ်နိုင်သဖြင့်ကိုရောရှိရာအမိုးကိုဖောက်ထွင်းပြီးမှလူနာနဲ့တကွအိယာကိုကတင်ကိုရှောချတယ်ကပေနောင်မြို့မှာတဲ့အိမ်ကြီးရှိတယ်တဲ့အဲ့ဒီအိမ်ကိုမှာတဲ့သခင်ရှုတရားဟောတဲ့အခါမှာသခင်ယေရှုကဘာပေါ်မှာအကောင်းဆုံးတရားဟောစရာသခင်ယေရှုခရစ်တော်ပဲသခင်ယေရှုခရစ်တော်အကောင်းဆုံးပဲဗျသူ့ရဲ့တရားဒေသနာတွေကသိနာထောင်လို့ကောင်းတာကျွန်တော်သခင်ယေရှုခရစ်တော်ဘူးမှမမိပါဘူးကျွန်တော်သခင်ယေရှုခရစ်တော်ရဲ့နောက်တစ်ကြောင်ဒီဗတ္တိဇံဆရာယောဟန်ကပြောတယ်သူ့ရဲ့ခြေနှင်းကိုတော့ချုပ်ဖို့မထိုက်တန်ပါဘူးတဲ့တကယ်တော့ကျွန်တော်ဘာမှမဟုတ်ပါဘူးသခင်ယေရှုခရစ်တော်ကအကောင်းဆုံးကဘာကျော်တဲ့တရားဟောအကောင်းဆုံးဖခင်သားတော်ဖြစ်တယ်။ဒါကြောင့်အခုလေယေရှုခရစ်တော်ဒီကပေနောင်မြို့မှာအဲ့အိမ်လေးမှာတရားဟောတော့လူတွေကအပြည့်လာအဲ့ချိန်မှာဒီအိမ်ကလူပေါင်းများစွာစိတ်ဝင်စားခြင်းခံရတာဘာမို့အဲ့အိမ်မှာသခင်ယေရှုရှိနေလို့ဘာဒီကနေ့ချက်တော်ညီကိုမောင်ကတဲ့နှလုံးသားတဲ့အသက်တာတဲ့အိမ်မှာစိတ်ဝင်စားခြင်းခံဖို့အတွက်အခြားအရာမရှိသေးရတယ်သခင်ယေရှုရှိမှာပဲလေလူတွေစိတ်ဝင်စားတယ်ဆိုတော့တွေ့ရတယ်။ဒါကလည်းချောတဲ့ဟာငွေရှိမှယာရုရှိမှတပ်ပညာရှိမှဟိုဟာဒီဟာရှိမှဉာဏ်ကောင်းမှဟိုဟာကောင်းမှဒီဟာကောင်းမှမဟုတ်ပါဘူး။ဖယားရှိရင်ဘာဖြစ်လဲစိတ်ဝင်စားခြင်းရှိတယ်။နောက်ဒီကပေနောင်မျိုးအိမ်မှာလူတွေအများကြီးတိတ်တိုးနေတာဘာမို့အဲ့အိမ်မှာသခင်ရှုရှိတယ်။အဲဒီနေ့သက်တာမှာသခင်ရှုတဲ့အိမ်မှာရှိရင်တဏှာလုံးမှာအိမ်မှာရှိရင်များစွာစိတ်ဝင်စားခြင်းခါတယ်။လူများစွာရဲ့လေးစားခြင်းခါဒီကပါရှိလို့လေအဲ့ဒီအိမ်ကြောင့်မဟုတ်အိမ်ထဲမှာသခင်ရှုရှိနေတယ်ကျွန်တော်နှလုံးသားကြောင့်မဟုတ်ကျွန်တော်နှလုံးသားထဲမှာသခင်ရှုရှိနေတယ်ဒါကြောင့်လည်းအခုလူတွေကရမ်းများတော့တဲ့ဒီလက်ချေသေးတဲ့သူတယောက်ကိုသခင်ရှုရှိခေါ်လာတာလူတွေကိုတိုးတာမပေါက်ဘူးဖြစ်တော့ခေါင်းမို့ဖောက်ပြီးချတာပြောရတာအဲ့အိမ်အဖက်ခံလိုက်ရအဲ့နားလေလေအောင်ပြောဟာသခင်ရှုရှိတဲ့ကြောင့်ဒီတိန်လုံးလူတွေစိတ်ဝင်စားပြီးလာပြီးမဲ့အိမ်ကြီးပဲ့သွားတယ်ဟာဖះရှိခဲ့ဟိတို့အိမ်မှာဆုလဲတောင်းတယ်ဟိကျမ်းစာလဲဖတ်တယ်ဖះနိုင်လဲမွေးတော်လဲတရားစကားလဲမြဲတမ်းတောင်းတယ်တို့အိမ်ဖဲ့ခြင်းခံရပါလားဒါပဲကိစ္စမရှိမိတ်ဆွေအဲ့ဒီဖဲ့ခြင်းခံရတာကဘာမို့အဲ့ဒီအိမ်ကိုအဲ့ဒီလူလာရင်ဒီအိမ်ကိုဖဲ့ပြီးတော့ရှောချလိုက်တဲ့အခါမှာဘာဖြစ်လဲတခင်ယေရှုကအဲ့လူနာနဲ့တကွာလူလေးယောက်ရဲ့ယုံကြည်ခြင်းကိုမြင်ပြီးကျမ်းမာခြင်းပေးလိုက်ပြောချင်တာဒီလူနာအခြားနေရာသွားလို့ကျမ်းမာတာမဟုတ်ဘူးဒီအိမ်မှာချိုးပဲ့ခြင်းခံရတဲ့အိမ်မှာလာလိုက်တဲ့အခါယေရှုခရစ်တော်ကြောင့်သူကျမ်းမာခြင်းရတော့အဲတော့ယေရှုခရစ်တော်ကအဲ့ဒီလူနာကိုတွေ့ပြီးတော့ဘာပြောလဲယေရှုဒီထိုသူတို့ရဲ့ယုံကြည်ခြင်းထိုသူတို့ဆိုတာအဲ့ထားလာတဲ့လူလေးယောက်ကောလူနာရောသူတို့ရဲ့ယုံကြည်ခြင်းကိုမြင်ပြီးလက်ချေသေးသောသူကငါသာသေးမြစ်ကိုလွတ်စေပြီဟုမိန့်တော်မူဒီလူကအပြစ်ကြောင့်ယောဂဖြစ်တာဒါပေမဲ့သခင်ယေရှုအပြစ်လွတ်တဲ့ကအဲ့အပြစ်လွတ်မြောက်ခြင်းတဲ့ကွာကျမ်းမာခြင်းပါတော့ပြောချင်တာဒီအိမ်မှာချိုးပဲ့ခြင်းရှိပေမဲ့အဲ့ဒီအိမ်ချိုးပဲ့ခြင်းကဘာရသွားလဲကျမ်းမာခြင်းရသွားတယ်ဒီကျွန်တော်ဒီကောင်ကတော့တဲ့အိမ်မှာချိုးပဲ့ခြင်းတွေရှိပေမဲ့တဲ့အိမ်မှာဝမ်းမြောက်ခြင်းငြိမ်သက်ခြင်းကျမ်းမာခြင်းရဖို့ဘုရားကတခါလေးချိုးဖဲ့တတ်တယ်ဆိုတာတွေ့ရတယ်။တောင်းဒီအိမ်ကကျမ်းမာခြင်းရဖို့ပြောချင်တာနမိတ်လက္ခဏာဖြစ်ဖို့ဘာဖြစ်တာလဲချိုးဖဲ့ခံ။အဲဒီညစင်ကြင်စရာနံပါတ်1ကကပေနောင်မြို့ကအိမ်ဘာလို့ဖဲ့ခံရတာလဲအဲ့ဒီအိမ်မှာနမိတ်လက္ခဏာဖြစ်ဖို့အဲ့အိမ်ခေါင်မိုးဖဲ့ခံလိုက်။အဲဒီနေ့သက်တာမှာဘဝမှာပဲ့သွားတာရှိတယ်အဖဲ့ခံရတာရှိတယ်။အဲ့ဒါတော့ဘာမို့တစ်အိမ်သက်တာမှာဘာဖြစ်ဖို့လဲ
နမိတ်လက္ခဏာဖြစ်ဖို့ဖြစ်တယ်ဘုရားနာမပုံကြည်ပါစေဒါကြောင့်ဒီကပေရနောင်မြို့ဆိုတဲ့သမိုင်းလေးကိုလည်းပြောချင်ဒီကပေရနောင်မြို့ဟာအခင်ယေရှုခရစ်တော်အမှုတော်မြတ်ရဲ့အခြေစိုက်ရာမြို့တစ်မြို့ဖြစ်ပြီးတော့သူကဂါလိလဲနယ်တဝိုက်မှာရှိတယ်ဒီကပေရနောင်မြို့ကပြောချင်တာအခင်ယေရှုခရစ်တော်ရဲ့အမှုတော်မြတ်အများဆုံးလုပ်တာအဲ့ကပေရနောင်မြို့မှာလုပ်ခဲ့တယ်ပြီးတော့အခင်ယေရှုခရစ်တော်အများဆုံးတုံတင်မှုပေးတာအဲ့ကပေရနောင်မြို့မှာပေးခဲ့အခင်ယေရှုခရစ်တော်ကျမ်းမာခြင်းနဲ့အများဆုံးလုပ်တာအဲ့ကပေရနောင်မြို့မှာပဲအခုကကျွန်တော်တွေ့တဲ့အတိုင်းပဲကပေရနောင်မြို့ကအိမ်မှာလက်ချေတည်တဲ့သူကိုကျမ်းမာအောင်လုပ်ပြီးထရှောက်ပြီးပြန်ခိုင်းတယ်နောက်ကျမ်းစာထဲမှာပေတရုယောက်ကမကပေနောင်မြို့မှာနေတာပေတရုယောက်ကမသူကျမ်းမာတယ်တကယ်ရှုတို့တဲ့အခါအဖျားပြောက်ပြီးကျမ်းမာနောက်ကျမ်းစာထဲမှာဒါကြောင့်ကပေနောင်မြို့မှာဒီကျမ်းမာခြင်းနဲ့ဆိုင်ပြီးတော့နမိတ်လက္ခဏာလုပ်တဲ့အရာပေါ့ထင်ရှား6ခုတွေ့ရတယ်နံပါတ်1အခုကျွန်တော်ပြောတဲ့အဲ့အိမ်မှာဒါကျမ်းမာခြင်းရပါတယ်နံပါတ်2ပေတရုယောက်ကမကျမ်းမာခြင်းရနံပါတ်3တပ်မှုရဲ့ငယ်သားတပ်မှုတယောက်ကသူ့ငယ်သားဖျားလို့လာတာတကယ်ရှုပြောတယ်အိမ်လိုက်ခဲ့ဟာမလိုက်နဲ့ဒီကနေတဖုန်းနဲ့ပြောငယ်သားပြောင်းနေအဲ့ဒါကပေနောင်မြို့မှာတကယ်ပြောင်းသွားတယ်ငယ်သားအာတကယ်ရှုအဲ့တမှုကြည့်ပြီးသူ့ယုံကြည်ခြင်းအောင်အောင်သွားတယ်သူသက်ရှင်တဲ့ဘုရားကိုယုံတဲ့အခါသူ့မှာရှိတဲ့ပြဿနာသူ့ငယ်သားမှာရှိတဲ့ပြဿနာလက်မြောက်ခြင်းဖြစ်သွားတယ်နောက်နတ်ဆိုးတွေနဲ့တော့အဲ့ကပေနောင်မြို့အဲ့တော့ဒီအောင်ကြည့်ခြင်းအဖြစ်နံပါတ်4နတ်ဆိုးနဲ့ထုတ်တာကပေနောင်မြို့မှာနံပါတ်3တမှုငယ်သားကိုကျမ်းမာစေရလဲကပေနောင်မြို့မှာနံပါတ်5အမတ်ရဲ့သားကိုကျမ်းမာစေတာကပေနောင်မြို့အမတ်တယောက်ကသူ့သားလေးတော့မကျမ်းမာလို့လာတယ်အဲ့ဒီမှာတကယ်ရှော့ပြောတယ်မင်းကယုံနေမလားအေးယုံနေဆိုပြန်တယ်မင်းခလေးအနာရောဂါနေပြီတကယ်ပဲသူပြန်တဲ့အခါလမ်းမှာသူ့ငယ်သားလေးကပြောဟာကိုရောသားကျမ်းမာတော့ဘယ်ချိန်လဲမိနစ်9နာရီအဲ့ဒီမှာတကယ်ရှော့ပြောလိုက်တဲ့ချိန်ဟိုမှာခလေးကပြောက်အဲ့ဒါကပေနောင်တကယ်ရှော့ဂါလိအဘိကာနာနေပြီးတော့လှမ်းပြောတာဒါပေမဲ့ခလေးကကပေနောင်မှာရှိအဲ့ကပေနောင်မြို့မှာရှိတဲ့ခလေးကကျမ်းမာတော့နောက်နံပါတ်6ကတော့ဗာလဲဆိုသူကတော့ကျမ်းမာခြင်းနဲ့ဆိုင်တာမဟုတ်နံပါတ်6ကနားပါးစက်တည်းတဒါရဲတရားရအဲ့ဒါကပေနောင်မြို့ပေတရုကိုဒီအောမလို့ခေါ်ရဲဒီဘက်မှာတော့ခေါကောက်တဲ့သူတွေကလာကောက်တာခေရှုရောပေတရုရောအခွန်ကောက်တော့ပေတရုကပြောတယ်ကိုရောကျွန်တော်မပြီးကြမရှိအဲ့တော့ကဲခေရှုကပြောတယ်ကဲမင်းငါများငါတော့များကဲပထမဆုံးရတဲ့ငါ့ကိုပါဇက်ဖြစ်တရာတဲ့ပြားတွေ့မှပြီးလိုက်အဲ့ဒါကပေနောင်မှာဖြစ်တယ်တောင်းကျွန်တော်ကပေနောင်မျိုးနဲ့ပတ်သက်ပြီးပြောလို့ကပေနောင်နဲ့ပတ်သက်တာအကုန်လုံးဖြတ်ပေါ်ပြလိုက်အကပေနောင်မျိုးမှာအိမ်ချိုးခဲ့တယ်ဒါပေမဲ့ကျမ်းမာခြင်းနမိတ်လက္ခဏာဖြစ်ကပေနောင်မျိုးမှာပေတရုယောက်ကမှအဖျားပြောက်တယ်နံပါတ်2နံပါတ်3တမှုငယ်သားကျမ်းမာတယ်နံပါတ်4နတ်ဆိုးထွက်သွားတယ်နံပါတ်5အမတ်သားကျမ်းမာတယ်နံပါတ်6နားပါးစပ်တွေကသရာလေးပြရတယ်တရားရအဲ့ဒါကပေနောင်မျိုးဘာကြောင့်လဲဆိုတော့မြို့တစ်မြို့ကိုကြည့်လိုက်တာလည်းဟာဒီမြို့မှာသင်ရှုဘာတွေလုပ်ခဲ့လဲသိရအောင်ဖော်ပြခြင်းဖြစ်တယ်ဒါကြောင့်ဒီအိမ်ရဲ့အိမ်ရှင်ကတော့ဟာသူ့အိမ်ချိုးပဲခံရလို့သူခြေဝဲမှုရှိပေမဲ့အဲ့ချိုးပဲခြင်းမှာသူ့အိမ်ရောက်လာတဲ့လူကကျမ်းမာတော့တယ်ပြောရသူ့အိမ်မှာနမိတ်လက္ခဏာဖြစ်တယ်ဒီကနေ့ဘဝမှာချိုးပဲခြင်းရှိပေမဲ့သိအထဲမှာနမိတ်လက္ခဏာဖြစ်ဖို့သိကိုဘုရားဘာလို့တက်လဲချိုးပဲတတ်တယ်ဆိုတာကိုဒါနံပါတ်1ကျွန်တော်ရှင်းနေကြဖြစ်တယ်ဒါပေမဲ့ရင်တော့ဒီယူဒတိုင်းမှာဒီအစ္စရေးတွေကအိမ်ဆောက်တယ်သူတို့ဒီခေါင်ဖို့လေအပေါက်ပေါက်ထားတယ်အဲ့လိုလေသူ့တမိုင်းကိုလေ့လာရင်တွေ့ရတယ်ဒါကြောင့်ဒီကပေတော်မျိုးကအိမ်ဖက်ခြင်းခံရသလိုဒီခေါင်းပေါ်မှာပေါက်ဖောက်ထားရအဲ့ပေါက်ကိုလှမ်းပြီးသူတို့ဝင်လာဘယ်လိုပဲဖြစ်ဒီအိမ်ကဆင်းအောင်မချုံအပေါက်ကြီးရှိတယ်အဲ့ဒီပေါက်သွားတာအဲ့ဖက်ထားတာဟိုကဒီအိမ်မှာဘာဖြစ်ဖို့လဲနမိတ်လက္ခဏာဖြစ်ဒီနေ့သိအိမ်မှာလည်းဒီခါလေးပေါက်သွားတဲ့အခါရှိတယ်တိမ်မှာဖက်ခံရတဲ့အခါရှိတယ်တိမ်မှာကျိုးပဲ့သွားတာရှိတယ်တိမ်မိသားစုမှာပဲ့ထွက်သွားတာမိဘညီကိုမောင်မဘုံတော်ဝင်စားပါပဲ့သွားတာပဲအဲ့ဒါဒါပေမဲ့အဲ့ဒါအားလုံးကဘာမှမဟုတ်သိလို့ပါပဲလေကြီးသောအရာအနည်းမီနမိတ်လက္ခဏာဖြစ်စေစတဲ့ရှစ်ဖြစ်ဟန်တဲ့နောက်ဖြစ်ဟန်ပိုကောင်းမှုဘုရားကလုပ်တယ်ဆိုတာသင်ကဝန်ခံရင်ထိုဘုရားကသင်ကိုတာ၍ကြီးသောအရာထပ်ပြီးလှုပ်ဆောင်ပေးမှာဖြစ်တယ်။တောင်ဒီကပေနောင်မျိုးအိမ်ဖက်ခံရခြင်းသည်အဲ့ဒီအိမ်မှာဘာဖြစ်ဖို့လဲနမိတ်လက္ခဏာဖြစ်ဖို့ဒီနေ့သင်မှာချုပ်ဖက်ခံရခြင်းသည်သင်သက်တာမှာဘာဖြစ်ဖို့လဲနမိတ်လက္ခဏာဖြစ်ဖို့ဒါကြောင့်အဲ့ဒီအိမ်ကိုလာတဲ့လက်ချေသေးတဲ့သူကိုထမ်းလာတဲ့သူတွေကလည်းထူးကြတယ်နော်လူအောင်ကြီးကိုတိုးတော့ပြန်မလဲတော့တော့နော်သူတို့ရအောင်တခင်ရှုကိုရအောင်လာတဲ့ခါပါပဲလေအောင်မြင်ခြင်းရတယ်အော်ဒီကနေ့ဘောမှာအပိတင်တယ်သင်ဖျားနာကိုတိုးဝင်ချင်းကဘောအမျိုးမျိုးတားဆီးတွေရှိတတ်တယ်နော်စိတ်တကြစရာတွေ
နော်ကြေခွဲစရာပင်ပန်းစရာဟာဒုက္ခတွေရှိဒါပေမဲ့ရအောင်သခင်ယေရှုရှိကိုတိုးဝင်ချက်ခဲ့သခင်ယေရှုကတဲ့ကိုဘာဖြစ်လဲလွတ်မြောက်ခြင်းပေးမယ်ဆိုတာကိုနမိတ်လက္ခဏာဖြစ်စေမယ်ဆိုတာကိုဒါလေးကိုကျွန်တော်တို့ကနံပါတ်1ကပေနောင်မြို့ရဲ့အိမ်ချိုးဖဲ့ခြင်းသည်နမိတ်လက္ခဏာဖြစ်ဖို့နောက်တဲ့တတ်တာတဲ့မိသားစုချိုးဖဲ့ခံရခြင်းသည်တဲ့အိမ်တဲ့မိသားစုမှာနမိတ်လက္ခဏာဖြစ်ဖို့ဆိုတော့နံပါတ်1စင်ကြယ်မှုဖြစ်တယ်ကဲနံပါတ်2ဒုတိယချိုးဖဲ့ခြင်းကဘာလဲဒုတိယချိုးဖဲ့ခြင်းကတော့နောက်ဆုံးညစာစားပွဲ၌မှုတ်ဖဲ့ခြင်းမာသဲခန်းကြီး26နဲ့26ကဲကျွန်တော်တို့ဘာဖတ်ကြည့်မယ်ထိုကစားရနေကြစဉ်တွင်ယေရှုသည်မုတ်ကိုယူ၍ခြေတော်ကိုချီးမွမ်းမိမှမုတ်ကိုဖဲ့၍ဤမုတ်ကငါ၏ကိုဖြစ်၏ယူ၍စားကြတော်ဟုမိန့်တော်မူ၏ဒါတကယ်ယေရှုခရစ်တော်ကပြောလေမာသဲခန်းကြီး26နဲ့26မှာတကယ်ယေရှုကသူ့ကိုခန္ဓာဖဲ့ခြင်းကားတိုင်းမှာများကြခင်ကိုခန္ဓာချိုးဖဲ့ခြင်းပြုရတော့ဒါကြောင့်ပုဂ္ဂိုလ်ဖဲ့ပြီးဒါငါရဲ့ကိုယ်ပဲငါအသားပဲဒါမှယူပြီးစားပါငါ့ကိုအောင်းမိဖို့ဤသို့ပြုပါဒါတကယ်ယေရှုခရစ်တော်ရဲ့ဒီချိုးဖဲ့ခြင်းကကျွန်တော်တို့ကယ်တင်ခြင်းကတကယ်ယေရှုရဲ့အသွေးနဲ့အသားချိုးဖဲ့ခြင်းကားတိုင်းမှာအသေးခံပြီး3ရက်မြောက်နေ့ထမြောက်ခြင်းကျွန်တော်တို့ကယ်တင်ခြင်းရလို့အဲ့အသွေးနဲ့အသားကိုချိုးဖဲ့ခြင်းကျွန်တော်အောင်းမိပြီးစားတာဖြစ်ဒါကြောင့်ကျွန်တော်တို့ပွဲတော်စားတယ်ဆိုတော့ကြားမှာဖို့စားတာမဟုတ်အပြစ်လွတ်ဖို့စားတာမဟုတ်အိမ်မှာဆင်ပြေဖို့စားတာမဟုတ်ဘူးဘာလို့စားတာလဲအောင်းမိသတိရဖို့စားတာဘုရားနာမဘုန်းကြီးပါစေဒါကြောင့်ကျွန်တော်တို့အောင်းမိဖို့လို့ဘုရားကိုအောင်းမိခြင်းမှာရှိတယ်မင်္ဂလာဘုရားကိုသတိရအောင်းမိဒီလောကမှာလူတွေအခြားရပဲအောင်းမိတာဆုံးရှုံးသွားတဲ့ຢာတွေကိုအောင်းမိတတ်တယ်ဆုံးခွာသွားတဲ့ຢာတွေကိုအောင်းမိတတ်တယ်ဒါလူဆိုတာတဘာဝပါမှန်ပါတယ်ဆုံးရှုံးသွားတော့ခွဲခွာသွားတော့အောင်းမိမှန်ပါတယ်ဒါပေမဲ့အဲ့ဒီຢာတွေအောင်းမိတာမှန်လို့အဲ့ထက်ကိုအောင်းမိရမှာမဟုတ်လေသခင်ယေရှုခရစ်တော်ကိုသင်အောင်းမိသတိရရင်တို့ရှိကလည်းကျွန်တော်ကိုလိုအပ်တာအောင်းမိပြီးပြင်ဆင်ပေးမှာဖြစ်တယ်နောက်ဒီကနေ့ကျွန်တော်ဘာတွေကိုပို့အောင်းမိတာလဲသခင်ရဲ့ပေးဆက်ခဲ့ခြင်းကိုကျွန်တော်ကဘာဖြစ်လဲအောင်းမိသတိရတတ်သောသူများဖြစ်ဖို့အားပေးခြင်းနဲ့အားပေးခြင်းဒါကြောင့်တစ်ခါလုံးကအဖြစ်ဖြစ်လေးထုပေါ်ပြချက်တခါကပညာရှင်တယောက်ကသူ့ရဲ့ပကြီးကားချက်ပေါ့အဲဒီပကြီးကားချက်ကိုသူကသူ့ရဲ့တကယ်ချင်းတယောက်ကိုသူပြချင်ပြချင်တဲ့အခါမှာသူ့တကယ်ချင်းကိုသူကခေါ်လိုက်တယ်ကဲငါပကြီးကားကကြည့်ကွာအဲ့ချိန်မှာပဲသူ့တကယ်ချင်းကလာတဲ့ခါညပိုင်းကြီးရောက်တော့အဲ့ပညာရှင်ပကြီးဆရာကအဲ့ပကြီးပြကားနဲ့မခေါ်တော့ဘဲနဲ့သူ့တကယ်ချင်းကိုဘာလုပ်လဲဆိုအခါအောင်ပိတ်ထားတယ်အဲ့အမောင်ကန်းထဲမှာ15မိနစ်တိတိဟိုတို့ထိုင်ခိုင်းတာဟာသူတကယ်ကြီးရောက်ချင်းဒေါသတွေထွက်အခါကပိတ်ထားတယ်သူထုတယ်ဒါပေမဲ့ပကြီးဆရာမဖွင့်ပေးဘူး15မိနစ်ကြာမှပကြီးဆရာဖွင့်ပေးတယ်ဟာဖွင့်ပေးတော့အခါမှာတကယ်ချင်းကပကြီးဆရာကိုတကယ်ချင်းကစိတ်ဆိုးတယ်မင်းကတော့ခေါ်လာပြီးဘာလို့အမောင်ကန်းနဲ့ထဲတာလဲမဟုတ်ကြောင်းရှိတယ်လာခဲ့အဲ့ချိန်ကြာမှပကြီးပြကောင်းကိုခေါ်သွားပြီးအဲ့မှာပကြီးကိုပြဟာပကြီးကလှလိုက်တာတော့တောင်ကြီးဒီနဲ့စမ်းကြီးလေးနဲ့ကြီးငတ်ဒီตายရတဲ့ကြီးငတ်ဒီရဲ့ဗဇဟာလီဆိုတာအတန်ကြားလို့တော့မှပကြီးကအတော့ဝင်ခံစားရေကောင်ကစီးနေတဲ့ရေဟာစီးချနေလို့ဟာပကြီးကလှလိုက်တာအဲ့ချိန်မှာပဲတကယ်ချင်းကပကြီးရှော့ပြောလှလိုက်ပါကွာပကြီးစိတ်လန်းဆူပြီးလှနေတာပဲအဲ့ချိန်ကျမှပကြီးဆရာပြောအမင်းအဲ့လိုလှတာပုံမြင်ရဖို့မင်းကခုနလောလောဆယ်အမောင်ကားထဲမှာ15မိနစ်ထည့်ပဲအကိမင်းကဒီတိုင်းလာလို့တန်းကြည့်အဲ့လိုသားတော့မပေါ်တော့ဘူးဘာကြောင့်လဲမင်းညပိုင်းထည့်လာတဲ့ခါဟာကားရဲ့မီးသီးတွေဟာလားမီးပွိုင်းတွေစသဖြင့်မျိုးဖြတ်လာတော့ဒီမျက်စိကဒါတွေအများကြီးမြင်ခဲ့ရတာအဲ့ချိန်မှာရောက်ချင်းလာကြည့်မပေါ်ဘူးကွာအမောင်ကားထဲမှာမျက်စိငြိမ်သွားမှပြန်ကြည့်တဲ့အခါဘာဖြစ်လဲပူပေါ်လွင်နေဒီကိစ္စတော့ညီကိုမောင်ကကျွန်တော်ရဲ့သက်တာပါလေဘဝမှာသခင်ယေရှုကသင်အတွက်သင်ဖြတ်ရမယ်အမှောင်သခင်ယေရှုကကားတိုင်းမှာဖြတ်ခဲ့တာဖြစ်။ဒါကြောင့်ဒီအမှောင်ကိုဖြတ်ပြီးတော့သခင်ယေရှုကကျွန်တော်တို့ကိုအလင်းသက်ဆောင်လာတဲ့အလင်းရှင်ယေရှုခရစ်တော်ဖြစ်တယ်။ကျွန်တော်တို့ရမယ်ဒုက္ခတွေအန္တရာယ်တွေကိုသခင်ယေရှုကကားတိုင်းကနေဖြတ်ခဲ့တယ်။ဒါကြောင့်ဒီသင်ဘဝမှာလည်းဟာဒုက္ခတွေခက်ခဲဖြတ်ရကိစ္စမရှိဘူး။သခင်ယေရှုသင်တဲ့အတူဖြတ်နေတယ်။သခင်ယေရှုသင်ကိုခွန်အားပေးနေတယ်။အဲ့ဒီမောင်မိုက်တဲ့အချိန်ခက်ခဲတဲ့အချိန်ဖြတ်သန်းပြီးမဲ့အာယုံဥလို့ခေါ်တဲ့အလင်းရောင်ကြည်ထွန်းလင်းခြင်းတဲ့အတွက်ရှိတယ်။ဘာကြောင့်လဲသခင်ယေရှုအဖြစ်
ဒါကပကြီးဆရာရဲ့တကယ်ချင်းကအမောင်မှာကြည့်ပြီးမှပုံနာလေတော့တယ်ပို့ပြီးတော့ဒီပကြီးရဲ့တောက်ပေါက်မှုပုံနာနေတာဒီကနေ့ဘဝမှာလည်းမောင်မိုက်တဲ့အချိန်တွေဖြတ်ရပေမဲ့တကောင်လိုခက်ခဲခြင်းတွေဖြတ်ရပေမဲ့တကယ်ရှိကကျွန်တော်တို့တူရှိနေတဲ့ကြောင့်သေလေးရရောက်သွားပေမဲ့ဘေးရနေမကြောက်ပါအကြောင်းမူကကိုရောဒီကျွန်တော်တို့အတူရှိတယ်အဲ့ဒီတူရှိတဲ့ဘုရားကျွန်တော်တို့ကဘာဖြစ်လဲခေါင်းအားပေးနေမှာဖြစ်တယ်ဒါတို့တူရှိတဲ့ဘုရားကိုကျွန်တော်ကအောင်းမိနေဖို့လိုတယ်ကိုနဲ့အတူမရှိတဲ့ຢာတွေကိုရှောက်ဆွဲလာနေတာထက်သင်နဲ့အတူရှိတဲ့ဘုရားကိုအောင်းမိသတိရလျက်နတ်ဖန်ကမ္ဘာပွဲတော်များနေမှာပွဲတော်မင်္ဂလာကိုကျွန်တော်အောင်းမိသတိရပြီးချစ်တဲ့စိတ်နဲ့ဝန်စားရင်ထိုသခင်ရဲ့နှစ်သက်ခြင်းကိုပို၍ခံစားရမယ်။ဒါဒီကနေ့သခင်ယေရှုချိုးဖဲ့ခြင်းဟာကျွန်တော်သူ့ကိုအောင်းမိသတိရဖို့ဖြစ်တယ်။ဒါသခင်ယေရှုချိုးဖဲ့ခြင်းဟာကျွန်တော်တို့လွတ်မြောက်ခြင်းနဲ့ကယ်တင်ခြင်းရတယ်။ဒီကနေ့သင်အင်ချိုးဖဲ့ခံရခြင်းသင်သက်တာချိုးဖဲ့ခံရခြင်းသင်ဘဝအမှောင်ဖြစ်အပ်ခြင်းဟာကိစ္စဖြစ်ချင်အလင်းရှင်တဲ့နဲ့တူရှိတဲ့အကြောင်းသင်ကအလင်းရသားမှုဖြစ်တယ်။အာယုံတက်ပြီးကောင်းကြီးခံစားရမှာဖြစ်တယ်။ဒါဒီကနေ့အိမ်ချိုးဖဲ့တာနမိတ်လက္ခဏာဖြစ်ဖို့နောက်ဆုံးညစာစားပွဲမှာမှုဖဲ့တာကသခင်ယေရှုကိုအောင်းမိဖို့ဒီနေ့ခြားရာတွေကိုအောင်းမိခြင်းသခင်ကိုပို့ပြီးအောင်းမိပါချိုးဖဲ့ခံရတဲ့အရာတွေရှိနေလေစိတ်တမကြတဲ့သိအိမ်မှာနမိတ်လက္ခဏာဖြစ်ဖို့ဘုရားကကြံစီရှိတယ်ဆိုတာကိုဒီနေ့ညအချက်နှစ်ချက်အဖြစ်အားပေးခြင်းနဲ့ချိုးဖဲ့ခြင်း၄မျိုးမှာဒီနေ့ညနှစ်ချက်ပြီးသွားတော့ဖြစ်တယ်ကြံရှိတဲ့နောက်နှစ်ချက်ကိုတော့လာမယ့်အပတ်စနေနေ့9ရက်10လ2021ခုနှစ်စနေနေ့ည8:00 နာရီမှာကျွန်တော်ပြန်လည်ပြီးတွေ့ဆုံမှာဖြစ်ပါတယ်။ဂျာနာစင်ကြီးခေါ်အားယူတော့သူအားလုံးဖျားခင်သားကြီးကောင်းချီးပေးပါစေ။ God bless you all ဆုတောင်းကြပါစို့။အရှင်ဘုရားကျေးဇူးတင်ပါတယ်။ကိုရောရဲ့ချိုးဖဲ့ခြင်းဟာကျွန်တော်တို့လွတ်မြောက်ခြင်းနဲ့ဝမ်းမြောက်ခြင်းရပါ၏။ကိုရောအသက်ဆွန့်ခြင်းဟာကျွန်တော်တို့ကောင်းကင်မှာစံစားရပါ၏။ကိုရောနာမဘုန်းကြီး၍မင်္ဂလာရှိပါစေ။ဒီကနေ့ကပေနောင်မြို့တို့အိမ်မှာချိုးဖဲ့ရရင်ဝမ်းနေခြင်းရှိပေမဲ့ဒါနမိတ်လက္ခဏာဖြစ်ဖို့ကိုရောချိုးဖဲ့ခြင်းကိုအောင်းမိသတိရရင်အောင်းမိတဲ့အရှင်ဟာကျွန်တော်ရဲ့ဘဝကိုတာဝန်ယူမယ်ဒါကိုနှလုံးသားမှာအမြင့်ဆွဲသွားစေနဲ့ကြည့်ရှုတဲ့ online ပရိသတ်အားလုံးကိုရှုနာမနဲ့ကောင်းချီးပေးတယ်သူတို့ရဲ့မိသားစုတည်တည်မှာချိုးဖဲ့ခြင်းတွေရှိရင်ကိုရောဒီအနာကျက်စီလျက်ဝမ်းမြောက်ခြင်းနဲ့ကောင်းချီးပြန်ပေးတော်မူပါနမိတ်လက္ခဏာဖြစ်စေပါဘုံထင်ရှားစေပါကြည့်ရှုနေတဲ့သူတွေမှာမကြမ်းမာရင်ကြမ်းမာစေပါ COVID-19 ယောဂခံစားရရင်ပျောက်ကင်းစေပါယောဂပျောက်ကင်းသွားတဲ့သူတွေဆိုနောက်ယောဂပြန်မဖြစ်အောင်ကွက်ကပါလူတိုင်းကာကွယ်ဆေးထိုးနိုင်ဖို့ဖျားသခင်ပြည့်စုံပေးတော်မူပါအသက်ကြီးတဲ့ဖိုးဖွားလေးကျမ်းမာသက်ရှင်နာငြိမ်းစေပါအလုံးလုံးနေတဲ့သူများအလုတ်ကင်နေအဆင်ပြေစေပါစာဝတ်နေရေးခက်ခဲနေတဲ့သူတွေပြည်လိုက်စေပါစေုံစေကနေမှာနာတာရှိခံစားနေတဲ့ဝိညာဉ်ရှင်တွေအိမ်၌ကတဲ့မော်မှာလဲလျောင်းနေတဲ့သူတွေဖျားခင်ချမ်းသာခြင်းနဲ့ပြည်တော်မူပါသူပြီးကျွန်တော်အမိမြန်မာနိုင်ငံတော်ကြီးအတွက်ဆုတောင်းပါ၏မြန်မာပြည်တစ်ပြည်လုံးမှာငြိမ်းချမ်းသာယာဝပြောခြင်းနဲ့ကောင်းချီးဖြစ်စေပါတဘာဝဘေးဒဏ်ဖောက်ပြန်ခြင်းတွေဖယ်ရှားပါမူကြီးခြင်းရည်ကြီးခြင်းဘေးဥပဒ်တွေကိုယ်ကားလို့တာ၍ကိုယ်ကားလျက်ကိုကောင်းချီးပေးတော်မူပါအချူဖြစ်ဖဖျားသခင်စစ်မဲ့တာစစ်ပွဲတွေကိုရပ်တန့်စေခဲ့ဖခင်ရဲ့လက်တော်ကိုကြွယ်ကဆောက်ထင်းတော်မူပါငြိမ်းချမ်းခြင်းရဲ့အရှင်ဒီငြိမ်းချမ်းခြင်းနဲ့ကောင်းချီးပေးပါစစ်ဆောင်တွေသောသူများဘေးဥပဒ်ကင်းဝေးစေပါချုံနောင်ရဲ့ခံရတဲ့သူများလွတ်မြောက်ခြင်းပေးတော်မူပါဒုက္ခရောက်ရဲ့အိုးအိမ်မဲ့တဲ့သူတွေအိုးအိမ်ပြီးတော်မူပါဖခင်ရဲ့လက်တော်ဒီအားလုံးကိုဆောက်ထင်းတော်မူပါဖခင်သူပေမော်ဂါမောင်သူမိအထားမောင်သူလေရင်တမောနေတော့ရင်မျိုးမျိုးမောင်းနေတဲ့သူတွေဘေးဥပဒ်ကင်းဝေးစေပါကင်ဆာယောဂရှင်များချမ်းသာစေပါစိတ်ကြနေတဲ့သူများစိတ်တက်ချနေတဲ့သူတွေရဲ့စိတ်တက်ကိုမြင့်တင်ပေးပါမြန်မာပြည်နဲ့ကမ္ဘာလုံးမှာရှိတဲ့လူသားအလုံးရဲ့အပြစ်ကိုခွင့်လွှတ်လျက်ဒီဒုက္ခကြီးကလွတ်မြောက်ခြင်းပေးတော်မူပါမုံဆုံးမများမိဘငယ်မယ်များဆင်းရဲသားများအနာကြီးယောဂတွေများ HIV ဝိညာဉ်ရှင်များဝိညာဉ်မျိုးမျိုးခံစားနေတဲ့သူတွေလွတ်မြောက်စေပါအထူးသဖြင့်မတန်ဆွမ်းသောသူများအားလုံးကိုလည်းကျမ်းမာခြင်းနဲ့ပြည်တော်မူပါယနေ့ဆုတောင်းတာနေအားလုံးနားကြောင်းပါဤစီစဉ်ကိုဥဆောင်ကြတဲ့ကရောသူဖေဆရာမများအားလုံးပေါ်မှာတည်တည်ပေါ်မှာကောင်းချီးပေးပါဝိုင်းဝန်းပါဝင်ကြတဲ့ဆရာမကြီးကောင်းချီးပေးပါဆရာတော်ဦးအောင်တန်းကျော်နဲ့ကဆမိတ်တော်ခင်နေဝေဇနီမောင်နာတာမီရဲ့သက်တာမြင့်မြတ်တည်တိုင်အောင်အမှုတော်မြတ်မှာအစိခံတဲ့ခါသာပြီးကောင်းချီးပေးတော်မူပါဘုရားကေကြည့်ရှုနေတဲ့လူတွေထဲမှာ
တေယုံဆရာဆရာမကြီးတွေအားလုံးချမ်းသာစေပါဓမ္မဝန်ဆောင်တွေအကုန်လုံးကောင်းချီးပေးပါခလေးလူငယ်လူကြီးအားလုံးပေါ်ကောင်းချီးပေးပါဒီကနေ့ကြားရတဲ့တရားစကားသည်အားလုံးရဲ့နှလုံးသားမှာမြည့်ဆွဲစေတဲ့မြန်မာပြည်တော်ဝမ်းမြောက်ခြင်းနဲ့တက်ခြင်းကောင်းချီးနဲ့တူပါအားလုံးကြောင့်လည်းတောင်းဆိုတဲ့တရားမျှတခြင်းနဲ့တူပါစစ်မှန်ဖြောင့်မတ်တဲ့ဂရိတော်ကောင်းချီးတို့သည်ဒီကနေ့ကြည့်ရှုတော်သူများနဲ့တူပါသက်ဆိုင်သူတွေနာများဖဖျားအားလုံးပေါ်မှာကာလဆင်မြဲတက်ရောက်ပါမိကြောင်းအနန္တတကုရှိခမီတော်သားတော်တရှင်တော်ဝိညာဉ်တော်သုံးပါးဆွေဖျားချံတော်ပါမှာငြိမ်သက်ခြင်းလုံခြုံခြင်း၊ကွယ်ကာခြင်း၊ချမ်းသာခြင်း၊သက်ရှိခြင်း၊နာငြိမ်းခြင်း၊ယောဂကင်းဝေးခြင်း၊စိတ်ချမ်းသာခြင်း၊ကိုယ်ချမ်းသာခြင်းနဲ့ကွာဝမ်းမြောက်စရာကောင်းကြီးတို့သည်ကြည်ရှုတော်သူများမြန်မာပြည်သူပြည်သားများနဲ့ကွာကမ္ဘာနိုင်ငံသီးသီးကနေကြည်ရှုတော်သူများဒီကနေ့ online ကနေပြီးတော့ပါဝင်တော်သူများမှစကြည်ရှုခွန်အားယူတော်သူအားလုံးပေါ်သို့ကာလဆင်မြဲမကုန်မခန်းနိုင်တဲ့ကောင်းကြီးတို့သည်တက်ရောက်ပြီးရှိနေပါစေသောအာမင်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 ကျေးဇူးတင်ပါတယ်သင်တို့အားလုံးပေါ်၌ညီသက်ချင်းကောင်းကြီးမင်္ဂလာတက်ရောက်ပါစေ God bless you all